ကိုပိုင်ချက်လက်တွေကိုအလွဲတကူတင်းစီနိုင်မဲ့ဒေတာစင်တာတွေမြင်မြင်ဆန်ဆန်ပေါ်ပေါက်လာနိုင်ဖို့အတွက်ပြင်သစ်နိုင်ငံစွမ်းအင်စီမံခန့်ခွဲရေးကုမ္ပဏီဖြစ်တဲ့ ဒီဒါစနာရီဖြစ်ပေါ်လာဖို့လိုအပ်ချက်တွေရှိနေသေးပေမဲ့2016မှာတော့မဖြစ်မနေပေါ်ပေါက်လာတော့မယ်လို့ပြောပါတယ်။နိုင်ငံခြားကုမ္ပဏီတွေလာသည်ဖြစ်စေမလာသည်ဖြစ်စေကျွန်တော်တို့လိုကယ်ကမ်ပဏီတွေလိုကယ်ပြည်သူတွေကကျွန်တော်တို့ဒေတာဆိုတာအရေးကြီးတာဆိုတော့အဝယ်ဖြစ်လာပြီ။ဖြစ်တဲ့အတွက်ဒီဒေတာကိုလုံခြုံအောင်သိမ်းထားဖို့เนาะကျွန်တော်ကအဲနေရာလိုလာပြီ။တချို့ဘန်တွေဒီနောက် ဒီနှစ်အတွင်းအိုင်တီနဲ့ပတ်သက်တဲ့လုပ်ငန်းတွေအဓိကထားလှုပ်ဆောင်သွားမှာဖြစ်တယ်လို့ဒါမဲ့လည်းကျွန်တော်ထင်တယ်ဒါလည်းတဖြည်းဖြည်းတော့ပြေလည်သွားမယ်ဆိုတဲ့အတွက်ကြောင့်နောက်ကြာဒီ2016ထဲမှာမဖြစ်မနေပေါ်လာမှသိချပါတယ်ဒီဒါစင်တာတော့ ဒီနှစ်အတွင်းအိုင်တီနဲ့ပတ်သက်တဲ့လုပ်ငန်းတွေအဓိကထားလှုပ်ဆောင်သွားမှာဖြစ်တယ်လို့ဥစ္စာတော်ကပြောပါတယ်။ဆက်သွယ်စနစ်တိုးတက်လာတဲ့မြန်မာပြည်မှာဒီဂျစ်တယ်နည်းပညာကိုပြောင်းလဲလာတာနဲ့အမျှအချက်လက်တွေသိသိဖို့ဆာဗာရောအသေးတွေကနေဒေတာစင်တာအထိလိုအပ်လာပြီလို့ဆိုပါတယ်။IT ဆိုတဲ့ ဆိုရင်safe လုပ်ပြီးတော့ဖိုင်နေပို့ပြီးတော့များလာကြတယ်။လုပ်ငန်းကြီးလာတဲ့အတွက်ဖိုင်နေပို့ပြီးတော့လိုလာတယ်။အဲ့အတွက်ဒေတာကလည်းတဖြည်းဖြည်းများလာတယ်။အဲ့ဒီဒေတာကိုမန်နေဂျ်လုပ်ဖို့အတွက်ဟုတ်ပြီနော်ဆာဗာရောအသေးကအစဒေတာစင်တာအကြီးအထိလုပ်ငန်းပေါ်မှာမူတည်ပြီးတော့လိုလာတယ်။အခုမြန်မာပြည်မှာဟိုပို့ပြီးတော့ဖွံ့ဖြိုးလာတဲ့အတွက်လုပ်ငန်းတွေကလည်းပိုကြီးထွားလာတယ်။လုပ်
ဒီတာစနာတွေကိုလုပ်ငန်းနဲ့ပတ်သက်တဲ့စီရင်တွေအချက်လက်တွေကိုလိုအပ်တယ်လို့အချိန်မရွေးသုံးပြနိုင်တယ်လို့ဦးဆိုင်နန္ဒာသိင်္ဂါပြောပါတယ်ဒေတာစနာတွေပေါ်ပေါက်လာဖို့ညီညာနဲ့လျှက်စီမီပုံမှန်ရဖို့လိုအပ်တယ်လို့လုပ်ငန်းစတင်နိုင်မယ့်အခြေအနေတစ်ခုဖန်တီးပေးရမယ်လို့လည်းဆိုပါတယ် လုပ်ငန်းတစ်ခုမှာဒေတာစင်တာတစ်ခုကလက်ရှိဝန်ထမ်းတွေဟိုမှာကျွန်တော်တို့ဟျူမန်ရီဆော့စ်ကိုအသုံးချပြီးလုပ်နေရတဲ့ရီဆော့စ်ကိုတခြားပို့ပြီးတော့အသုံးတဲ့နေရာမှာအသုံးချနိုင်မယ်ပြီးတော့အကျိုးဆက်အနေနဲ့ကကိုယ့်ရဲ့စီးပွားရေးလုပ်ငန်းရဲ့ Incoming power supply, so, you know, EPC, Ramo, grid supply, and it, through UAM, now, who are incoming power supply, so, you know, EPC, Ramo, grid supply, and it, through UAM, now, who are incoming power supply, so, you know, EPC, Ramo, grid supply, and it, through UAM, now, who are incoming power supply, so, you know, EPC, Ramo, grid supply, and it, through UAM, now, who are incoming power supply, so, you know, EPC, Ramo, grid supply, and it, through UAM, now, who are incoming power supply, so, you know, EPC, Ramo, grid supply, and it, through UAM, now, who are incoming power supply, so, you know, EPC, Ramo, grid supply, and it, through UAM, now, who are incoming power supply, so, you know, EPC, Ramo, grid supply, and it, through UAM, now, who are incoming power supply, so, you know, EPC, Ramo, grid supply, and it, through UAM, now, who are incoming power supply, so, you know, EPC, Ramo, grid supply, and it, through UAM, now